ဘောဂာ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 သမာသမ္ဗုဒ္ဓိဗုဒ္ဓမာနာပတေတိအာမိသာယမဂရိယာနိသေနာသိစံမပြည့်ကုတိတမုဏိတံဃာဓေမဟာဘုဝန္နာပဲကြာဂာရဝတိပနာမပြုကြဥဒုံညာ ဝိလာမကုံနာကြီးခွေရဲ့သမီးဆောင်ကြီးအလူကြီးတွေတဲ့အလူဓာဏမျိုးဖြစ်တယ်ဝတ်ထမ်းတာကိုတောင်းတာပြီးတော့ဒီဘက်လိုရှိတယ်ဝတ်ထမ်းတာကိုပဲ
背下背的，哎，内眼看看我们背面溜溜，啊，又出差，哎，干嘛的？哎，我就拿个钱钱伢的，哎，干嘛？钱钱伢出来，天天安心的，天天没事出来，当啥个？真的漂亮，没事就在内眼路要钱路，伢的路钱钱伢的，哎，干嘛的？应该说，我这就在那边我亚洲要旅的天天的从亚洲里我唱大鼓唱大鼓的嘛就是几年我唱大鼓讲亚马呗讲亚马呗那边唱大鼓讲亚马了不不要吧那边唱大鼓讲亚马了那边我唱大鼓的就嘛哎呀嘛那边我亚马你嘛哎呀要干嘛啊大那不走就得出来哎你买走路费路哎路费马路路费路香港嘛能有去吧对吧路买那路费的我唱大你找哪你找大家吧我唱大找哪了我唱大路费费你的你唱大讲要吧我唱大出来你唱大那唱大那边唱大哎呀我找哪里的比如去你唱大呗那唱大呗什么唱大呗费你家呗对吧后边的你唱大那唱大嘛高明大是个高明对吧啊呗唱大呢那啥呢所以高明了对吧就说我为哪里解决就是没唱大不唱大对吗不能不能不能对吗没唱大不唱大的我为你谁哪位不谁谁为你谁哪位不谁对吗哎呀叫路没呀路没呀干嘛这个有戏耶我唱大我当家一个戏耶对吗你叫我啊郭刚就先去留大门去再出一个嘛他的人家都去玩了对吗哎路没路路没路北方路外出破灭马半夜我会走他来马拉伊对吗啊这都散开了去对吗路没呀路没呀路没有路去我唱大路唱大的那边唱大我们唱大路对吗我马穿的我马穿的我马路的哎，那边唱大路我唱大的那路那唱大路唱大的偶像哎，我唱大路可的对吗哎，我唱大路唱大是把我记住不得当年你爱的我记我爱的我记哪爱的我记你爱的我记他想起来呢不得当年你爱我爱哪爱你爱我爱哪爱你爱我爱哪爱你爱我哪爱你爱都看你的呢对你的你啊你要吧哎呀我唱大对吗哎呀好的哎你有唱大我们唱大了不对吧那边唱大我唱大了哎对吧哎你有唱大了现在的路没呀路没有钱那边唱大我们唱大不对吧我唱大我们唱大了哎我唱大唱大了我唱大了讲呀讲大了讲呀讲大不对吧你也讲的你也讲的我也跟着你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 月初破灭，妈妈耶！妈妈，月初破灭是啦，内山大、坡山大、内山山大、上大，对吧？哎，内山山大、上大的就是些月初破灭呗，月初破灭吧。哎，都卖娘个的，哎，一个都卖婆婆，哎，出不家门，对吧？卖婆婆出不家门，都卖山大的、上大的去的，对吧？都卖山大、上大的去的，都卖山大的江北的呗，对吧？江北的。哦，我面对的哪面对的，我亲眼见到了。见到了。哎，路没路，喏。对吗？哎，在那边啦，路没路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 。
ယေရှုဘုရားယေရှုဘုရားမပန်ရဲ့မပန်ရဲ့ဘုဖေတို့သာဘုဖေတို့သာနိုင်ရည်အားဤနိုင်ရည်အားဤဘုမဲ့ကူဘုမဲ့ကူဘုရားမူဘုရားမူယေရှုဘုရားယေရှုဘုရားမပန်ရဲ့မပန်ရဲ့ဘုဖေတို့သာဘုဖေတို့သာနိုင်ရည်အားဤနိုင်ရည်အားဘုမဲ့နာလေးပေးကြလို့ဖြစ်ရင်ဖြစ်ပြီးဝင်ပြီဆိုတဲ့သံသနာကကျိုးလို့ပြောကြဘုဖေတို့ကနိဗ္ဗာန်ကိုမတောင်းတာဘူးတဲ့ဒီနိုင်သံသနာတောင်းတာပြီးတော့အဲဒီဓာဏီလေးဟဲ့ဩဟိနာဟဲ့ဩနာတိဒုက္ခလေးကိုထက်မှာဆက်ပြန်နေတဲ့သံသနာကဖြစ်နေဘူးလို့ဆိုလို့ရတယ်။ဒီမှာအဲတော့လူမဲ့အမှုပေးလို့ရှိရယ်ကိုထက်သာကိုတောင်းတာလေဆိုရယ်အဲလူမိုက်တာလူပေးတာလူပေးတာလေမှန်ပါလူလေးပါလဲအလူပေးရဲ့ဒီမှာအလူလေးပါလူပေးတော့ဟာဝတ်ဆန်းတာဟာဝတ်ဆန်းတာမတောင်းတာဘူးတောင်းတာပါသိရန်ဆန်းတာတောင်းတာလေဒီမှာအဲဒါကြောင့်အဲလူလေးမှလူမိုက်အလူရှိတယ်ဆိုတော့လူလေးမှလူရဲ့ရှိတာတော့သိရပါဘူးလူလေးမှလူပေးပါမူယေရှုဘုံနဲ့ဟင်ယေရှုဘုံနဲ့သူပါတဲ့ကျမရအဲမိခဲ့ဆိုတာမိကမိကကျမရမိခဲ့ဆိုတာလိုက်ရရင်ကျမရလူလိမ္မာများအလူပေးတဲ့ခါကျတော့ဝိသံသာမတောင်းတာဝိလူနဲ့သံသာခေါ်တဲ့ဝိသံသာကိုမတောင်းတာလည်းနဲ့မိကကိုတောင်းတာတောင်းတာပြီးလို့ပြုတယ်ကျမရအဲ့ဒါကြောင့်တင်းရဲ့ဖြစ်တဲ့သရတင်းသရတင်းရဲ့ဖြစ်တဲ့ပါဠိသုံးမျိုးကြီးဆိုတော့မိကကိုသိရင်းရတဲ့ကိုလေးနာပဲသိရင်းဆိုတဲ့သံသာကိုသိရဲ့တို့ရွှေမြမွေးတယ်လို့တဲ့မိကရောက်သွားတယ်နော်ကျမရအဲ့ဒါကြောင့်လူလိမ္မာဟူတေရာမူယေရှုဘုံနဲ့ဟင်ကျမရပါဖြစ်တယ်ဟင်ကျမရအဲယေရှုဘုံနဲ့သူ့ပါတယ်မိသန်းတာဘုံသန်းတာတောင်းတာပြီးတော့ပြုတာတော့အဲသူ့လည်းလိုက်စမှာပါဝင်လူလိမ္မာလူလိမ္မာလူသေးပါလေသေးပါလေယေရှုဘုံနဲ့ယေရှုဘုံနဲ့သူ့ပါဆက်သူ့ပါဆက်နှိမ့်ခဲ့တို့သာနှိမ့်ခဲ့တို့သာအတရားကြီးအတရားကြီးလူမိုက်လူလိမ္မာလူလူတဲ့ခါကျတော့အာလူသံသာနဲ့သံသာနဲ့သံသာနဲ့သံသာဆိုရဲဝိသံသာကိုမတောင်းတာဘူးအဲ့ဒီဝိမာကဲနဲ့နိဗ္ဗာန်ကိုတောင်းတာပြီးတော့သူရဲ့ဟင်ကျမနိဗ္ဗာန်ကိုတောင်းတာပြီးတော့သူရဲ့ဟာအဲ့ဒါလူလိမ္မာလူလူလို့ဖြစ်ရဲ့နော်အဲ့ဒါကြောင့်သူအဲဒါအဲ့ဒါအကုန်ခံပြီးတော့တော်ရုံမျိုးပါဆိုလို့ဒီခင်ကြီးကအဲနေခင်ဟုတ်လားနေခင်ပါဗျအဲခေါင်းကံတစ်ခုပြန်မဟုတ်ဘူးနော်ဟုတ်ပါလို့အရင်နေနေတာအရင်ရှင်းနေတာဟဲ့ရှင်းနေတာကလာလာတည်းခန္ဓာကဓမ္မလေဒီမှာလုံးသူ့ပေါင်းတဲ့ခေသူ့ပေါင်းတဲ့ခေမှာဟာခေမမနေခေရင်းချက်ခေမှာခေခေအဲဒီကောင်းနေနေခေအဲဒီဒီကောင်းနေနေရှင်ကြီးမှာအာတာအာဒမရာတာထက်ရပေါင်းရလေအဲဒီသင်္ကန်းတွေဆိုလဲလူလိုက်ကြတာလူလိုက်ကြတာဟုတ်ကောင်လားအဲဒါသင်္ကန်းတွေဆိုရင်အခုမင်းကဟာလားလေနှစ်ကောင်းကျော်ဆိုလားအဲမနှစ်ကောင်းကျော်ဟဲ့အဲဒါအဲဒါနဲ့လာမဟုတ်ဘူးနော်ဟုတ်ပါပါပြီးခဲ့တော့တဲ့သင်္ကန်းသင်္ကန်းပြည့်တဲ့အခါကျအာရပါရလေအာနေနာကငါတော့မလူနိုင်ဘူးလားဆိုလို့ပါလေဟုတ်ပါပါအဲဆိုတော့မဆိုဘူးမမဘယ်ဆိုလို့ဆိုလို့လဲဆိုလို့ပါဗျာဒီနေရာကိုငါလည်းဒီနေရာနေလာဒီကတောင်ငါလည်းဒီကတည်းမဆိုတော့လည်းဆိုလို့ဒီလိုဟဲ့ပါဗျာအဲဒီရကြတာအခုဒီကိုလာတာနေဒီကိုလာတာနေမှပြတ်သွားတယ်ဟဲ့ပါဗျာအဲဒီလိုကြတာဒီလိုကြတာဟင်တုံးလေးကဘုံကြီးရယူတော့ရောက်တယ်တုံးလေးကနေဆုံးစားပြီးတဲ့ချင်းကစားပြီးတော့အဲကျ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 ဲဟင်အဲနှစ်ယောက်စီသုံးယောက်စီသုံးယောက်တွေနဲ့ဆယ်ယောက်တွေနဲ့ဟင်ဒီလိုလာပြီးတော့အဲတင်ကားကြည့်ကြတယ်ကြည့်ပါဗျာဒါတုံးလေးလေးကအဲအာလုံးနဲ့တင်ကားကြည့်တဲ့ဥစ္စာအာအဲ30 30 60လောက်ရတယ်ဟုတ်ပါဗျာဟာလေးလေးကြီးကြတော့ဟင်လေးကြတော့အများစားရပြီမာဒီနေ့ငါကြီးဆိုတော့ပြောဖို့ရှိတော်ဘူးတမအဲ့လိုယူကြတယ်ဟဲ့အဲ့ဒါလေးဟာအဲလူလိုက်အလူဖြစ်တဲ့လူ
ဖြစ်နေမှာပါဗျာလူနိုင်ရေကိုဖြစ်တဲ့လူဝေကဝှထမ်းတာကိုတောင်းတာပြီးတော့မှပြည့်တဲ့လူနိုင်ဒီဖြစ်တဲ့လူဝေဖြစ်မှာလူနိုင်မှာလူဖြစ်တဲ့ဖြစ်မှာလူနိုင်မှာလူဆိုတာနိဗ္ဗာန်ကိုတောင်းတာလေအဲ့ဒါကြောင့်ဘုန်းကြီးသင်္ဃာတိတဲ့အခါကျတော့ဒီဓာမေပုံညာအာဋ္ဌကံဟောသူဒီဓာမေပုံညာနိဗ္ဗာန်သာတိပြောဟောသူဒီကတော့နိဗ္ဗာန်ကိုတောင်းတာဟေးတောင်းတာမတောင်းတာမတောင်းတာဘူးသူကတော့ဘုန်းကြီးကြီးပြတာတော့ဟုတ်လားအဲ့ဒါကိုလိုက်ချာမယ်ပြီးတော့သင်္ဃာဘုရားရေရေကသူတွေကမိမိစိတ်ထဲမှာအင်းခေရေကသူတွေကရေကြောင်ဟေးအာအာတော်တရားလေးပါလို့ကုံညာကုံကြောင်းဖြစ်တဲ့မေဖို့နိဗ္ဗာန်ကိုရောက်ပါလေရပါလို့ဒီနော်ကျမသူတို့သူတို့ကျမတို့ကသာပါရိဟိရဒိဋ္ဌိတော်ရှိပါရဲ့ဣဒံမေပုံညာအာဝိကံဟောတိဣဒံမေပုံညာအာဝိကံဟောတိအဲ့ဒါလေးကိုအဲသူတို့မရတဲ့လူရှိပါဘူးကျမစက်စက်မစက်စက်ဟင်ရနေတယ်ရတော့ပါအဲ့ဒါလေးအရာဖြစ်တာမြေပေါ်ကအရာဖြစ်တာပြီးတော့ဒါနပြုလို့ရှိတယ်ဣဒံမေပုံညာအာဝိကံသီလထောက်တဲ့ဣဒံမေသီလအာဝိကံဟိဘာညာပွားလို့ရှိတဲ့ဣဒံမေဒါနာအာဝိကံဟောကျွန်မဣဒံထူတောင်းကြီးမမဖျားလားကျွန်မဥတော်ကောင်းကြီးကျောင်းလောင်းကြီးတော်ကပြည့်တဲ့ထုံနည်းကျောင်းလောင်းကြီးတော်ကဟိုရေအာဝှထမ်းတာမတောင်းတာပဲနဲ့နေရာကိုတောင်းတာတောင်းတာပြီးတော့နေရင်ဒီအေးဖြစ်ချင်းစရတယ်စလားဒီနေ့ဒီနေ့ပါမီတုံကြီးတော့သူတော်ကောင်းကြီးကသူတော်ကောင်းကိုတရားကိုကြားနာသူတော်ကောင်းကြီးကကြားနာတော့ဟောလောကမှာသူများဒီမှာတတ္တဝါဒုရားတွေဟာအထုပ်ကြီးရတဲ့ရှိတဲ့အမှန်ကတော့ယုံနာမဲ့ယုံနာမှန်ကဥပါဒိယဉာဏ်ဖြစ်ပြီးတော့ဖြစ်ကြတဲ့အနိစ္စဘုရားဒုက္ခဘုရားအနတ္တဘုရားအဲ့ဒါတွေကဒုက္ခဖြစ်ကြပဲသူ့လိုကြီးတဲ့တော့ကဉာဏ်ဖြစ်ကြပဲသိကြတာဟင်အဲသူတို့ကောင်းတရားနာတာဒီလိုကြည့်တော့ဩယုံနာမဲ့အနိစ္စဒုက္ခအနတ္တပဲဒုက္ခဖြစ်ကြပဲလို့အဲကြည့်တော့ပရမကိုယ်ဝင်ကြည့်အောင်ဟင်ကျမတို့ကြည့်တော့အဲ့ဒီပရမကလေးကိုကွာလာပေါ်များတော့ညာပြီးသွားတော့မိညာဘုံညာနိဗ္ဗာန်ထုတ်ဆောင်ရောက်သွားတယ်မိညာထုတ်ဆောင်ရောက်သွားတော့မွေးတွေကလွတ်သွားပြီအဲမွေးတွေတဲ့နိဗ္ဗာန်ကိုရောက်အောင်ဟင်ကုသိုလ်ကောင်းမှုဒီတိုင်းဒီတိုင်းအာလုံးလာရောက်ကြတဲ့ဒကာဓမ္မအဲတော်ရောမြို့ပါအဲကုသိုလ်ကောင်းမှုပြုရလို့ရှိရင်အဲတဏ္ဍာအဲနေ့ဒီနေ့ဆန္ဒကိုတောင်းတာပြီးပြုလို့ရှိရင်တဏ္ဍာဥစ္စေရဲ့လို့ခေါ်တယ်ဟင်ကုသိုလ်ခိုင်းတယ်နေ့ရံကိုတောင်းတာပြီးပြုလို့ရှိရင်ပညာဥစ္စေရဲ့လို့ခေါ်တယ်ဟင်အဲ့ဒါကြောင့်တဏ္ဍာဥစ္စေရဲ့ဒီနေ့ဆန္ဒကိုတောင်းတာတဲ့တဏ္ဍာဥစ္စေရဲ့နေ့ရံကိုတောင်းတာတဲ့ပညာဥစ္စေကြီးတော့ကအဲပြုလို့ကြရမယ်နော်ဟုတ်ပါဘူးအဲပြုလို့ကြရမယ်အဲ့ဒါကဘုရားသခင်တော်ဒီတော်ကောင်းတို့ဖြစ်ပြလို့ဒီဆိုတဲ့သံဃာကပြုလို့ဘုရားရဲ့နိဗ္ဗာန်ရောက်ကိုယ်ရင်းရောက်နေတယ်နော်ပြုလို့ကြရနေတယ်နော်ပြီးတော့ဟောစေခာဝါဟုထုဇနာကုသလာအနိစ္စတောဒုက္ခတောဝိပါဒံတိပြုလို့ပထမပထမပြုလို့ပြည်ညာလားကျမပဋ္ဌာန်းပြည်ညမာရကျမရဘုရားဟောခါတာရှိရဲ့ဟင်ကျမပဋ္ဌာန်းပြည်ညမာရအန္တရိယာနတ်ပြည်နဲ့ကျေဟောတဲ့ပဋ္ဌာန်းတော်ဟိသိခာဝသိခာဝသိခာပုဂ္ဂိုလ်တို့ဒီလောက်ကုထုဇနာဝကုထုခြင်းပုဂ္ဂိုလ်တို့ဒီလောက်ကုသလာစိတ်တာကုထုစိတ်ကိုဝါရခေခဲနေတဲ့စိတ်ကိုဟင်ကျမကုသလာစိတ်တာကျမဂရေခဲလို့ရဲ့စိတ်ကျမအခုအပေါ်လုံးခင်ခင်းကြရတော့ဟုတ်လားခင်းရပါဗျာခင်းလို့လို့ခင်းတာခင်းလို့ခင်းတော့ပါခင်းခင်းလို့ရစိတ်လို့ခင်းလို့ရှိရဲ့ဟုတ်ပါဘူးအရင်ခင်းလို့ဖြစ်ပါလားမဖြစ်ပါဘူးအဖြစ်ဘူးအရင်ခင်းခင်းလို့ရစိတ်ကလေးဖြစ်ကြအရင်ဖြစ်ပေါ်ပါအဲ့ဒီစိတ်ကလေးကိုဟဲ့ဟာစိတ်ခါမှာဟဲ့စိတ်ခါပုဂ္ဂိုလ်တို့ဒီကောင်စိတ်ခါပုဂ္ဂိုလ်ဆိုတာစိတ်ခါပုဂ္ဂိုလ်ဆိုတာကဟဲ့ဟာသောတာသောတာပတ္တိနဲ့ပုဂ္ဂိုလ်ဟင်ကျမတို့ရောဟင်သောသောတာပတ္တိပုဂ္ဂိုလ်ဟင်သုံးရောဟင်ဒုက္ခပုဂ္ဂိုလ်ခလျောက်ရှိတယ်ကျမရောမဲ့ပုဂ္ဂိုလ်ကလေးရောလေကျမရောပုဂ္ဂိုလ်ကသုံးရောကျမအဲခလျောက်ဟင်အဲ့ဒီခလျောက်ကအဲဒီဝိပါဒနာပြည့်ရတဲ့အခါကာလကြတော့တိခါဝါတိခါပုဂ္ဂိုလ်တို့ဒီလော
သူဒုဒနာမှာသူလူရှင်ပုဂ္ဂိုလ်တို့ရေကောင်သူဒနာစိတ်ဓာတ်တစ်ပြင်းကုသိုလ်စိတ်ကိုဝါရထေထေလူရောစိတ်ကိုဝါရထေတရားလူရောစိတ်ကိုဟင်ကျေးဇူးများမူကြတယ်မဟုတ်လားဒီကြောက်သူတို့နဲ့စိတ်လေသူတို့စိတ်ဖြစ်ပေါ့အဲ့ဒါမြောင်ဖြစ်တာဟင်ကျေးဇူးအဲခင်ခင်ကလူလူနဲ့ခင်ခင်လူနဲ့တထင်ခင်ကလူလူနဲ့ခင်ခင်လူနဲ့အထင်ခင်ကလူလူလို့ယူကြတယ်ဟင်သာသနာ့ရဲ့တိုင်းတိုင်းလေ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 းခင်သင်္ကန်းပြကြရဲအဲသုံးရက်နဲ့လည်းပြကြရဲဒီနေ့လပြင်းနေဆိုတော့သွားကုန်ပါဟင်သွားကုန်ပါပြကြရမို့လားမှန်ပါအဲ့ဒါရှိဥစွာအဲခင်ခဲလို့တဲ့စိတ်ကလေးဖြစ်တယ်ဖြစ်ပါတော့အဲစိတ်ကလေးဖြစ်မှာခင်အဲခင်ပြတဲ့လူဖြစ်တယ်ဖြစ်တော့ပါလားအဲဒီခင်ပြတဲ့အားကနန္တရားနန္တရားပါဟောဒီကကယုတ်ပြယုတ်ပြယုတ်နန္တပါဟုတ်လားယုတ်နန္တပါအဲယုတ်နန္တပါအဲဒီထဲကနန္တလို့တရားရှိတယ်ဟင်ဒီမှာအဲခင်လို့တဲ့ခင်ခဲလို့တဲ့စိတ်ဟင်ဒီမှာခင်ခဲလို့တဲ့စိတ်တထေတေကံလို့တဲ့စိတ်ဒီမှာအဲဒီစိတ်ကလေးကိုဟင်ဒီစိတ်ကလေးဟာဘယ်လောက်ကြာတော့ဟင်ချက်ဆိုဟင်အဲဖြစ်ပြီးတော့ဖြစ်သွားတယ်ဟင်ဖြစ်ပြီးတော့ဖြစ်သွားတယ်စိတ်ဆိုတာတဲ့နဲ့နဲ့ပဲဟင်မှန်ပါဗျာအဲတဲ့ဆိုရင်စိတ်ကလေးဖြစ်ပြီးရင်မှန်ပါဖြစ်ဆိုရင်စိတ်ကလေးထုတ်သွားပြီထုတ်သွားပါဗျာနော်ဟာမရှိတော့ဘူးရှိတော့ပါဟာတခါစိတ်ကလေးတစ်မျိုးဖြစ်လာရမယ်ဟင်ပါစိတ်ကလေးတစ်မျိုးအဆုတို့စိတ်ကလေးဖြစ်ကြမယ်ကျက်ပြည်ပြီးတော့ပါတယ်အဲဖြစ်တာကကျက်တယ်နော်ကျမနေ့ဆိုတော့ကြောက်သွားပြီကြောက်တော့မရှိတော့ဘူးရှိပါနော်အပြာရကစိတ်ရင်အပြာရကစိတ်လေးတွေဖြစ်တာလည်းအဲကျက်ပြည်ရင်ကျက်ကြတော့မရှိတော့ဘူးကျမဟုတ်ကောင်လားကျက်နေဖြစ်ပဲကျမစိတ်ဆိုတာစိတ်တည်ရှိတာလည်းကျမစိတ်ချက်ပြည်နေဖြစ်ကြတော့ကြောက်ကုန်ပြီကျမဟုတ်ကောင်လားအဲ့ဒါကြောင့်တထိန်ခဲလို့တဲ့စိတ်ကလေးတွေတထိန်ကိန်းတော်လူလို့တဲ့စိတ်ကလေးတွေအဲ့ဒီစိတ်ကလေးတွေဖြစ်ပြီးတော့အနေရာကိုအဲစိတ်ခါဖို့ကိုယ်ခွနေရဝင်ပြီးတော့ကလျာဏကုသိုလ်ခြင်းကိုပုံများအနိစ္စတော်မမြဲတော်အားဖြင့်ဒုက္ခတော်သိဉ္ဇဉ်တော်အားဖြင့်အနတ္တတော်အစိုးမြတော်အားဖြင့်ဘုရားသံတိဘုရားလာရှိတာကိုယဉ်ကြီးရင်ကျွန်တော်ဒီလိုပထမလာတယ်ကျမသံပြေညဝရဟင်ကျမသံပြေညဝရမှာလာတယ်ဟင်စိတ်ခါပုဂ္ဂိုလ်တို့ဒီကောင်ဥဒုဒနာဝါသုဒ္ဓေပုဂ္ဂိုလ်တို့ဒီကောင်ကုသလာကုသိုလ်စိတ်ကိုအနိစ္စတော်မမြဲတော်အားဖြင့်ဒုက္ခတော်သိရတော်အားဖြင့်အနတ္တတော်အဆုံးမြတ်တော်အားဖြင့်ဝိပါဒံတိဝိပါဒနာရှိကြကုန်၏ကုသနာရှိတာကျမဟောဥပါဒနာဖြင့်ဩစိတ်ကလေးအဲကိုယ်ထိတ်ထလို့တဲ့ဒီနေရာလူတွေရဲ့စိတ်ကလေးဘွားမျိုးဖြစ်ပြီးတော့ပြုတ်နေထုတ်သွားနေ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 အဲ့ဒါလေးကိုအနိစ္စဒုက္ခအနတ္တလို့ဝိပါဒနာရှိတယ်ကျမဟုတ်ကဲ့လားအဲမိခိုးကိုဘယ်တော့ကောင်းဆိုရင်ဘာသာလို့သူ့နေရောအနိစ္စတော်မြဲတော်ဖြစ်ဒုက္ခတော်ဖြစ်တော်ဖြစ်နတ်တာတော်ဆုံးမြတ်တော်ဖြစ်ဝိပါဒံဒီဝါမရှိရကုန်ပြီဒီကမသံပညာဝါဒမှာဟင်ကမအဲ့လားသိကလေးကတင်းနဲ့နဲ့ပဲဟင်တင်းဆိုဖြစ်သွားပြီနဲ့ဆိုပြောက်သွားလို့ရှိတော်ဘူးဟင်အဲ့ဒီစိတ်ကလေးအတိတ်ခဲလို့ရဲ့စိတ်အတိတ်ခင်ကားလူလိုတဲ့စိတ်အဲ့ဒီစိတ်ကလေးကိုအနိစ္စဒုက္ခအနတ္တလို့ဝိပါဒနာပွားတယ်ဒီမှာဝိပါဒနာပွားတဲ့အခါဘာနဲ့ဖြစ်ရုပ်နဲ့ထုတ်သွားတယ်ထုတ်သွားတဲ့အနိစ္စဘောဟင်ဒီမှာဘာနဲ့ဖြစ်ရုပ်နဲ့ထုတ်သွားတယ်ဘာနဲ့ဖြစ်ရုပ်နဲ့ထုတ်သွားတယ်အဲ့ဒီအနိစ္စကလေးကိုမြောင်ကြည့်တာဟောဒီမှာဖြစ်တယ်ဆိုပြက်ပြီးဖြစ်တယ်ဆိုပြက်ပြီးအဖြစ်ကိုပြက်ကနေတဲ့ဒုက္ခမြောင်ဖြစ်ရမယ်ဒီမှာဖြစ်ပြာဖြစ်ပြဥစ္စာမဖြစ်ပါနဲ့ဒါမဖြစ်ပါနဲ့မဖြစ်ပါနဲ့ကြားလို့မရခြေလို့မရအာနာပေးလို့မရခြေပေးလို့မရငွေပေးလို့မရဟင်သူတို့ဖြစ်ခြင်းမျိုးဖြစ်ရဲ့သူတို့ဖြစ်ခြင်းမျိုးဖြစ်တာအနတ္တဟင်အနတ္တအဲ့ဒီမြဲတဲ့အနိစ္စအနေအားဖြင့်တထင်ခင်းလို့တဲ့စိတ်ကလေးတထင်ခင်းကားလို့တဲ့စိတ်ကလေးကိုဟင်အမတဲ့အမမြဲတဲ့အနိစ္စခြင်းရဲ့ဒုက္ခအဆုံးမြတဲ့အနတ္တဟင်ဤတဲ့အနိစ္စဒုက္ခအနတ္တလက္ခဏာသုံးပါးသိနေတော့မှခြင်းရဲ့ဝိပဿနာပွားရတဲ့ဆိုတဲ့ဒီမှာဟုတ်ကဲ့လား
ဒီကတော့ဥပ္ပန္နကွာတော့ဒီမမြဲတဲ့အနိစ္စလေးတွေလက်ခဏဖြစ်ပြီးတော့ဘာနဲ့ဖြစ်ပြီးတော့ဒုက္ခနဲ့ဖြစ်ပြီးတော့သွားတဲ့လက်ခဏဖြစ်ပြီးတော့မမြဲတဲ့အနိစ္စဖြစ်ကလေးတွေအဲ့ဒါလေးကိုလက်ခဏလုံးနေတယ်ကျမမမြဲမြင်အောင်ကျမကွာတာတော့မမြဲမြင်အောင်ကွာတာတော့အဲဘာနဲ့ဖြစ်ဒိဋ္ဌိတိဋ္ဌိလို့လဲခေငင်းကလူတော်တဲ့စိတ်ကလေးဟာဘာနဲ့ဖြစ်ရုပ်နဲ့ထုတ်ပြီးတော့သွားတဲ့အဲနိစ္စအဖြစ်ကလေးအဲ့ဒါလက်ခနဲ့နေနေနဲ့ယူလိုက်တဲ့ဆိုရင်အာယုံမိသွားပြီဒီမှာအာယုံမိသွားပြီဒီမှာမိသွားနိစ္စအဖြစ်ကိုလေဒီမှာအာယုံမိသွားလို့ရှိရင်ဘယ်ရောက်လဲသောတာပတ္တိနေကိုရောက်နေတယ်ဟဲ့သောတာပန်ဒီမေကိုသောတာပန်ဒီဘုံရောက်နေတယ်ဟဲ့အဲ့ဒါကြောင့်ရှိတာဟဲ့အဲ့ဒါကြောင့်အဲပုဂ္ဂုဇနာဝါအသိခါဝါသိခါပုဂ္ဂိုလ်တွေကပုဂ္ဂုဇနာဝါပုဂ္ဂိုလ်ပုဂ္ဂိုလ်တွေကအခုကုသလစိတ်ကသူတို့စိတ်ကိုကုသလစိတ်ကသူတို့စိတ်ကိုအနိစ္စတော်မမြဲတော်အဖြစ်ဒုက္ခတော်ခေတော်အဖြစ်အနတ္တတော်သူမြတ်တော်အဖြစ်ကုဘတန်ဒီဒီမှာငါရှိတာကောင်းပြီဒီကောကုသိုလ်ရှင်ပုဂ္ဂိုလ်ဟင်အဲ့တော့ဝိပါဒနာသူတွေတော့မမြဲတဲ့အနိစ္စဖြစ်ကလေးဟင်ရှင်းရတဲ့ဒုက္ခဖြစ်အဆုံးရတဲ့အနတ္တဖြစ်ဟင်ဒီမှာလေးကိုခဏလေးအနိစ္စဖြစ်ကလေးကိုအာရုံမိသွားတယ်ဒီမှာအာရုံမိသွားတယ်ဆိုရင်မျက်ကိုရောက်နေပြီဒီမှာမျက်ကိုရောက်နေပြီအဲ့ဒါကြောင့်အာရုံမမိရင်မမိပါဘူးမြဲမမြဲတဲ့အနိစ္စဖြစ်ကလေးလက္ခဏာလေးနဲ့ဖြစ်တာလေးကိုအာယုံမမိရင်မမိမှမိရဲ့ဆိုရဲသောတာပတိမေဖို့သရဏံမေဖို့သနာလံမေဖို့အရဟံမေဖို့ကျမအဲ့ဒါလေးမမြဲဘူးလို့ရှင်းပြပါလားပြဲသွားတယ်ဆိုရလို့ရှိရင်အာယုံမိသွားတယ်ဆိုရင်မေဖို့ကိုတော်ရောက်နေတယ်ဟင်အဲ့ဒါကြောင့်မေကအနိစ္စတင်ညာဒုက္ခတင်ညာမေကသာဖြစ်ခြင်းနာဖြစ်ရောမျိုးဖြစ်ဒီမှာနိစ္စပညာမြဲပြီးတော့မှဒီကောင်ဒုက္ခပညာသိရပြီးတော့မှဒီကောင်နတ္တပညာသုံးညာတော့မှဒီကောင်မေတ္တာတာမဲ့ဟာဖြစ်ပြောဘယ်လိုလဲဖြစ်ပြောဥပါဒါတော့မဲ့နေမြဲပြီးဖြစ်ပြောဥပါဒါတော့ဘယ်လိုသိနေကြည့်တာဒီအဲမေတ္တာပညာလေးသိသွားလို့ရှိရင်မဲ့ကိုရောက်နေတယ်မဟုတ်ဘူးလားဒီမှာလည်းအကြောင်းအနိစ္စတရားသိရင်ကြတာပညာသံတို့ဘုံညာသိညာဟုတ်မြတ်အဲနိစ္စဗျာပရိညာလားဟင်ပရိညာလားပရိညာဆံတို့ဟုတ်မြတ်ဘုရားဒီကောင်တော့တို့ဟောက်ပြီးလို့ရပြီဟင်ကျမရောဒီကောင်တော့မဟုတ်ပရိညာဟင်ဆံတို့တော့ကလေးဟင်တော့ဒီဆံတို့တော့ကလေးဆံတို့တော့ဆိုပြီးကြီးညာမှာတကယ်လုံးတန်တယ်တောင်းဖို့ပြောဟုတ်ကလားမျိုးမြာတကယ်လုံးတန်တယ်ကျမအဲဟောသင်္ကလာကျင်းကြီးတို့လုံးတန်တယ်ကျမပါအေးကြီးကကျင်းကြီးတို့လုံးတန်တယ်ကျမပါဒီကံကြောင့်မမောက်ပါညာနာကျမပါရကြောင်းအနိစ္စတရားတကယ်ကြားကပရမညာခံတို့အဖို့ကြီးရာဧကမုတ်ရာဇလုံးရတို့နေကဖို့တာတို့ကလုံးနေနေကျမပါဖို့တာတို့ကလုံးနေအင်းတော့ပြောပါလားဆယ်နေအောင်တိုးတက်လို့တော့မေကတာဖြစ်တင်တာဖြစ်ပြောလို့ဘယ်မှာမေကတာမေအာဖြစ်တင်တာမေကတိဖြစ်ဖြစ်ဖြစ်ပြောလို့ဟာတော့ဒိဋ္ဌိလိုက်တယ်ဟင်ဘယ်မှာဒိဋ္ဌိသွားလိုက်တယ်ဟင်အဲခုလေအဲ့ဒါတော့ဩအဲသိက္ခာပုဂ္ဂိုလ်လေးခုဉာဏ်ပုဂ္ဂိုလ်လေးအဲလေအနည်းကုသိုလ်စိတ်ကလေးကိုကုသိုလ်စိတ်ကလေးကိုအကုသိုလ်စိတ်ကလေးကိုညာဏစိတ်ကလေးကိုအဲ့ဒါကိုအနိစ္စဒုက္ခအနတ္တကြွားရတာပဲကြွားရလို့မိစ္ဆာတင်ညာဒုက္ခတင်ညာအနတ္တတင်ညာအဲ့ဒီတင်ညာသုံးပါးပါပဲအာယုံမိပြီးတော့သွားတဲ့ဆိုရလို့ဖြင့်မဲ့ကိုဘုသောရောက်ကြည့်ရတယ်နော်မဲ့ကိုဘုသောရောက်ကြည့်ရတယ်ဆိုလို့လေအဲ့ဒါကိုမေးကြည့်ပါမယ်။ဘယ်လိုမိမိပြောပါလဲ။ဒါမခက်နဲ့မခက်ခဲပါဘူးလေ။အော်ကုသိုလ်တွေကလည်းဝါဆိုဖို့ခနဲ့ဖြစ်၊ရုပ်ခနဲ့ဖြစ်၊ရုပ်ခနဲ့ဖြစ်ပြီးတော့အဲဝါခနဲ့ဖြစ်၊ရုပ်ခနဲ့ဆိုဝုတ်တို့ပြော။ဝါခနဲ့ဖြစ်၊ရုပ်ခနဲ့ဆိုဝုတ်တို့ပြော။ဝါခနဲ့ဖြစ်၊ရုပ်ခနဲ့ရုပ်ခနဲ့ဆိုဝုတ်တို့ပြော။အဲ့ဒါလေးကလေအာရုံမိအောင်ဟင်။ဒီမှာအာရုံမိအောင်သွားတယ်လို့အာရုံမိသွားတယ်ဆိုတဲ့လို့ဖြစ်မဲ့ကိုရောက်သွားပြီ။မဲ့ကိုကြည့်ကြည့်နေတယ်နော်။အဲ့ဒါကြောင့်ပရိညာခံတို့အဖို့ကြီးတာ
ေကာမုဋ္ဌာတရဏတို့နေပါဘုဒ္ဓံကျုပ်တဲ့လူကြီးတော့ဒီမှာဒါလေးနဲ့ဆက်လိုက်ပြီးတော့ဆိုရအောင်အာမိစ္ဆာတရားအမိစ္ဆာတရားဘုရင်ပြာကမိစ္ဆာဘုရားခံတို့ဘုရားဘုရားေကာမုဋ္ဌာတရဏတို့နေပါဘုဒ္ဓံကျုပ်တဲ့လူကြီးမိစ္ဆာတရားမိစ္ဆာတရားဘုံကြောက်ပါမိစ္ဆာဘုရားခံလို့ဘုရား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 မိစ္ဆာမုစ္ဆာမိစ္ဆာဘုရားဘုံရတော့ဘုရားမိစ္ဆာဘုရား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 အဲ့ဒါအမိစ္ဆာတရားတွားဗျာဒီကြိမ်ကြားလို့ရှိရဲ့ကျမဒီကြိမ်ကြားရဒီကြိမ်ကြားအမိစ္ဆာတရားလေးဒီကြိမ်ကြားရတယ်ဟဲ့ကျမအဲမေဖို့ဖို့ဆောင်ရောက်သွားတော့ဖုံးတာမူလားဖုံးတာပါပြန်လာဖုံးတာပါပဲကျမအဲ့ဒါရောအမိစ္ဆာတရားဒီကြိမ်ကြားကဗရမခံလို့အဖို့ကြီးတာဧကမုတ်ကြတလုံးရလို့ဟင်းနေ့ကဘုရားတုပ်ပဲ့လို့ညီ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 နော်ကျမကတစ်ခါလောက်ဆိုကြအနိစ္စတရားအနိစ္စတရားဘယ်ကြောက်လားအနိစ္စဘုရားခံလို့ဘုရားဘုရားဘုရားဧကမုတ်သာဘုရားအလုံးရတော့ဘုရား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 မေတ္တာပါဘုရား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 ဘုရဘုရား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 ဘုရ
ွဲ့ခြင်းမှတလားဘုရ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 ားဘု
ီတော်ဘုရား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 ဘုရ